င်မှာသုံးတော်ခံမှာဆရာဒေးဗစ်ပေါ်ဖြစ်ပါတယ်လက်ခုပ်စီကျေးဇူးပေးပါအာမင် God is good all the time ဘုရားသခင်ရဲ့ကျေးဇူးတော်ကိုကျွန်တော်တို့ခံစားရတယ်ဘုရားသခင်ကကျွန်တော်တို့တည့်ရပြီးတည့်ရတနိုင်ပြီးတနိုင်ပြီเนาะ the second biggest ကကျော်လွှမ်းနိုင်တဲ့အခွင့်ပေးတာဘုရားရှင်ကျေးဇူးတော်တက်တက်ပဲเนาะကျွန်တော်တို့တမနေ့မှာထိုင်ပြီးထလိုက်တာခါနာသွားတယ်အဲ့ဒီလူတွေအဲ့လိုလူစားမျိုးတွေလည်းအများကြီးရှိတယ်လမ်းပြန်လျှောက်လို့လည်းမရတော့ဘူးတချို့တွေနော်ဒါကြောင့်ဒီကနေ့ကျွန်တော်တို့မတက်ရနိုင်တာကိုချီကိုလည်းနဲ့လို့ရရအစာကိုစားရတာကြီးစွာချင်းမွမ်းပါဟာ तू ငါ့ကိုမလုတ်ပေးဘူး तू ငါ့ကိုသူ့ပဲလုတ်ပေးတယ်ညီးမတွားနဲ့နော်ဒါကြောင့်ဒီကနေ့ဖျားသခင်ကြီးစွာကိုချင်းမွမ်းရအောင်အားလုံးခဏလေးမတက်ရအောင်နော်အတူလိုက်ဆိုပါကိုတော်ဤကျွန်သည်အသက်ရှင်၍နှုတ်ကပတော်ကိုစောင့်နိုင်ပါမည်အကြောင်းယေရှုပြုတော်မူပါတရားတော်၌အမွေသောအရာတို့ကိုမြင်နိုင်ပါမည်အကြောင်းအကျွန်ုပ်၏မျက်စိကိုဖွင့်တော်မူပါအကျွန်ုပ်သည်မြေကြီးပေါ်မှာဧည့်သည်ဖြစ်ပါ၏ပညာတော်တို့ကိုဖွက်ထားတော်မူပါနှင့်သင်တို့သည်ငါ၌တည်၍ငါစကားသည်တင်တို့၌တည်လျင်တောင်းသမျှကိုပေးမည်ဆိုတဲ့ဂရိတော်အတိုင်းယေရှုနာမ၌ဆုတောင်းပါ၏အာမင်အရောက်စီတိုင်းဖျားရှင်ကောင်းကြီးပေးပါစေကျွန်တော်ဖျားသခင်လက်ခုပ်တီးပြီးချီးမွမ်းရအောင်နောက်တစ်ခေါက်နော်ဖျားသခင်ကအင်မတန်ကောင်းမြတ်တဲ့ဖျားရှင်ဖြစ်တဲ့အားလုံးထိုင်နိုင်ပါပြီလို့နော်ဟိုဒီကနေ့ပြောမယ့်နှုတ်ကပတ်တော်ဖြစ်တယ်เนาะဖျားသခင်ဒီညမှာလာတဲ့အခါမှာကျွန်တော်တို့ကနှုတ်ကပတ်တော်ပြောဖို့ဖြစ်တယ်လူတွေအကြောင်းကိုရှောက်ပြောဖို့မဟုတ်ဘူးဖျားသခင်ခံထားတာကလူတွေလာနားထောင်တာနှုတ်ကပတ်တော်ဖြစ်တယ်နှုတ်ကပတ်တော်ကြားပြီးပြန်သွားတဲ့အခါမှာဝမ်းမြောက်စရာအကြောင်းတက်တက်ဖြစ်တယ်အာမင်ဒီနေ့နှုတ်ကပတ်တော်ကြားမယ်ဆိုနားထောင်ခြင်းနဲ့ဆိုလက်ထောင်တာเนาะဒါကြောင့်ဒီကနေ့ကျွန်တော်လူအကြောင်းကိုမပြောဘူးဖျားရှင်အကြောင်းကိုကျွန်တော်တို့ပြောရအောင်နှုတ်ကပတ်တော်အဲ့ဒီနှုတ်ကပတ်တော်ကျွန်တော်တို့ကြမ်းမှန်ခြင်းပေးတယ်အသက်ရှင်ခွင့်ပေးတယ်လူတွေနဲ့ဘယ်လိုပေါင်းသင်းဆက်ဆံရမလဲဆိုတာနှုတ်ကပတ်တော်ကကျွန်တော်တို့ကိုသွန်သင်ခြင်းဖြစ်တယ်နော်ကျွန်တော် brand ကစာမွေးပွဲရှိတယ်လို့ထပ်ပြောတဲ့အခါမှာစာမွေးပွဲကတင်များပါလားလို့စိတ်ထဲမှာစဉ်းစားမိတယ်ကျောင်းသားတွေမှာစာမွေးပွဲဖြေရတယ်နော်စာမွေးပွဲဖြေရမယ်အလို့ဆိုကျွန်တော်အခုနောက်ပိုင်းမှာတော်တော်လေးကျွန်တော်အတွက် depression အရန်ဖြစ်တယ်နော် citizen ဘာလဲကျွန်တော်တို့ဒီ driving license ကို renew သွားလုပ်တဲ့ခါမှာတကယ် really သွားလုပ်တဲ့ခါမှာစာမွေးပြန်ဖြေရမလို့ပြောလိုက်တဲ့ခါမှာကျွန်တော်ခေါင်းကြီးသွားတယ်။အရင်တုန်းကဖြေတုန်းကတော့အာရပါရဖျားကိုအာကိုပြီးဖြေရတာလေ။ဒီတစ်ခေါက်ထပ်ဖြေရမှာစာရွက်နဲ့မဟုတ်ဘူးကွန်ပျူတာနဲ့ဆိုတော့စိတ်ထဲမှာတမျိုးလေးဖြစ်တယ်။သို့တော်လည်းဆွတ်တောင်းတယ်။ကိုရောကျွန်တော်ဘာလုပ်ရမလဲ။ဘာစာဒီဆက်ဖတ်ရမလဲ။ကိုရောညံပေးပါ။ဆွတ်တောင်းပြီးတဲ့ခါမှာသွားတယ်။ဟိုရောက်တော့မဖြေရဘူး။ယေရှုတော်ပဲ။အာမင်။နော်ဘုရားသခင်အမြဲတမ်းကြွယ်ကြတဲ့ဘုရားရှင်ဖြစ်တယ်။နော်ကျွန်တော်တို့နေစားမှနေတော့ဆေးတင်နှန်းတက်တယ်။နေစင်တင်နှန်း Professoria လာတင်ပြီးလဲပြီးတော့သူကဒီညတဲ့ခေါ်လိုက်တဲ့အားလုံးနဲ့ test လုပ်ဖို့တဲ့ဘာလို့မှမတက်လာဘူး။အဲ့ဒါသူကပြောတယ်ဘာဖြစ်တာလဲဒီပေတဲ့။ငါတို့ဒီကနေစားမှရှိတဲ့လူတွေအားလုံးကလေစာမွေးဖြစ်ဆိုတယောက်မှမလာဘူးလို့။နေလက်တွေ့တင်မယ်ဆိုရင်တော့သူတို့အကုန်လာလိမ့်မယ်လို့။အော်ဒီလိုလာတဲ့အဲ့ဒီစာမွေးထက်ဆိုတာမဖြေချင်ကြဘူးလို့တယောက်မှအဲ့ဒါဆိုရင်လည်းပြီးရောကမဖြေနဲ့ပေါ့ဘာဖြစ်လဲဆိုတော့ကျွန်တော်တို့မဖြေလဲရတယ်လေဒါကဒီလိုရိုးရိုးတင်နှန်းပေးတာကိုကြောင်းတက်မဲ့ဟာမှမဟုတ်တာဟုတ်တယ်မလားမဟုတ်တဲ့အတွက်ကြတော့ပြဿနာမရှိဘူးတကယ်လို့ကျွန်တော်တို့ကြောင်းတက်မဲ့ college တို့ university တို့သွားမယ်ဆိုလို့ရှိရင်တော့เนาะကျွန်တော်တို့မဖြေလို့မရဘူးဒါတော့ဖြေကိုဖြေရမယ်เนาะဒါကြောင့်ဒီကနေ့ဖြေလို့ရတဲ့ဟာရှိသလိုမဖြေလို့မရတဲ့ဟာဒီလည်းရှိတယ်ဒီကနေ့ကျွန်တော်ပြောမယ့်နှုတ်ကပတ်တော်ကပါလေနေ့ကလည်းဆရာရိကီထပ်ပြောတယ်ဒီနေ့လည်းတခါထပ်ပြောတယ်ဖျားသခင်အလိုတော်ပါလေတဲ့ဖျားသခင်ဘယ်လိုအလိုရှိတယ်လဲအလိုရှိသလားเนาะဒါကြောင့်မလို့တိမောသေအခန်းကြီးနေ့ငယ်လေးမှာလူအပေါင်းတို့ဒီကယ်တင်ခြင်းတို့ရောက်၍တမန်တရားကိုသိစေခြင်းကဖျားသခင်အလိုတော်ရှိတယ်တဲ့ဖျားသခင်အလိုတော်ရှိတယ်เนาะနောက်ပြီးတော့ကျွန်တော်တို့ဖျားသခင်ကကျွန်တော်တို့ဖျားเจ้าအိမ်ကိုလာတဲ့အခါမှာကျွန်တော်စိတ်နှလုံးကအနောက်ရှက်အပေးမခံနဲ့เนาะဒီနေ့မှနှုတ်ကပတော်ဝေငှမယ်နေ့ဆိုလို့ရှိရင်ကျွန်တော်အနောက်ရှက်အများကြီးတိုက်ပြီးเนาะမနေ့တော့ကအိမ်သွားပြောင်းရတယ်เนา
စိတ်ကိုညင်ညင်မဲ့ထားတယ်ဒီနေ့တော့ဘာပဲတွေ့ရတွေ့ရစိတ်နှလုံးကိုညင်ဝှစွာထားပြီးတော့ငါဒီအချိန်ပြီးတော့ငါသွားတော့မယ်ကျန်တဲ့အချိန်ပိုင်းဒီလိုဆက်လို့ဆရာရှိတာဆက်လို့စိတ်ကိုအေးအေးထားပြီးတော့စိတ်အရှုံးမခံဘူးเนาะကိုရောဒီကနေ့ပြောရမယ်နှုတ်ကပတ်တော်ကိုရောကောင်းကြီးပေးပါကြားတဲ့သူတွေအယောက်စီတိုင်းတွေ့အလန်လန်းနဲ့အပြန်လန်းထူးခြားစေပါအာမင်เนาะဒါကြောင့်ဒီကနေ့ဖျားခင်အ
ဒီနေ့ကျွန်တော်စကားများတယ်တတိယတစ်ခုထွက်လာတယ်နော်တတိယတစ်ခုထွက်လာတယ်အတင်းပြောကြတယ်တဲ့ဒီနေ့စမ်းစာတင်တိုင်းမှာလေအတင်းမပြောနဲ့သူများကိုမစီရင်နဲ့ခဏခဏနှုတ်ကပတ်တော်ထဲမှာပဲပြောတာပြောနေသေးတုံးမယ်လို့တယ်နော်အခုထိပြောတော့မယ်ကြားနေရတယ်အဲ့ဒါကျွန်တော်ဆင်ခြင်ဖို့ဖြစ်တယ်ကျွန်တော်သူများစီရင်လို့မရဘူးနော်စီရင်မဲ့ပိုင်တဲ့သူကဘုရားသခင်ဖြစ်တယ်ဒါကြောင့်ကျွန်တော်ဘုရား
ောင်ကြည့်အောင်တိတ္တသလောနိအခန်းကြီး23เนาะတိတ္တသလောနိအခန်းကြီး23ကိုကျွန်တော်တို့ဖတ်တဲ့အခါမှာငါတို့ဟောပြောသောဘုရားသခင်နှုတ်ကပတ်တရားကိုသင်တို့သည်ခံယူကြတော့ခါတဲ့လူဤနှုတ်ထွက်စကားကိုမခံယူဘဲဘုရားသခင်နှုတ်ကပတ်တော်အမှန်ဖြစ်သည်နှင့်အညီယုံကြည်ခြင်းသို့ရောက်သောသင်တို့အထက်၌ပြုပြင်သောဘုရားသခင်နှုတ်ကပတ်တော်တရားကိုခံယူကြသည့်အကြောင်းအရာကိုငါတို့သည်အစင်မပြတ်ချီးမွမ်း၏တဲ့ဘုရားသခင်ရဲ့နှုတ်ကပတ်တော်ဖြစ်တယ်နော်ဆရာဦးမြတ်ရေအော်ရင်ပြတဲ့ခါမှာသူ့အသင်းတော်ကလူကြီးတွေကလာပြီးတော့ဗာလက်ဆောင်ပေးတယ်ဆိုစံစာအုပ်ကြီးအကြီးတအုပ်လာပြီးတယ်ပြီးတော့ဗာပြောလဲဆရာဟောမယ်နှုတ်ကပတ်တော်တဲ့နော်နှုတ်ကပတ်တော်ပေးပြီးတရားဟောခိုင်းတာနော်ဟုတ်အပြင်းဟာတွေဟောခိုင်းတာမဟုတ်ဘူးနှုတ်ကပတ်တော်ထဲမှာဒါကြောင့်ဒီကနေ့ကျွန်တော်ဒီမှာလာတဲ့ခါမှာနှုတ်ကပတ်တော်ကနှုတ်ကပတ်တော်အစ်မန်နဲ့နှုတ်ကပတ်တော်ကိုကျွန်တော်ပြောဖို့ဖြစ်တယ်နော်ဒါကြောင့်ကျွန်တော်ဒီကနေ့နှုတ်ကပတ်တော်ကအသက်ရှင်တဲ့နှုတ်ကပတ်တော်ဖြစ်တယ်เนาะဒါကြောင့်ဒီကနေ့ဘုရားသခင်ကအလိုရှိသလားလို့မေးလို့ရှင်ဘုရားကြောင့်ကိုလာဖို့အလိုရှိသလားရှိပါတချို့လည်းမလိုချင်ကြဘူးเนาะဟိုကလည်းစံစာကျွန်တော်ပြောတယ်လေကရင်လိုပြောတဲ့ခါကျတော့ဘာပြောဆိုတူပွားစီပါရမောဘလက်တော်တကုစုပြောရှင်နေရသူခွီးသာခုတဲ့ဘုရားသခင်ကိုသွားဖို့ခေါ်တဲ့ခါမှာငါဝမ်းမြောက်တယ်တဲ့အခုချိန်ကာလဒီမှာလေသွားပြီးအရင်ရမခေါ်နဲ့เนาะအပြောခံရလိမ့်မယ်တချို့မကြိုက်ဘူးအဲ့တော့ YouTube ထဲမှာလည်းကြည့်လို့ရတယ်ရပါတယ်မလာချင်းလည်းကြည့်လို့ရပါတယ်ဘာလို့မှတရားမစွဲဘူးသွားပြီးတော့လည်းနည်းနည်းပါးပါးလေးသွားပြီးတော့မပြောနဲ့ပြောလို့မရဘူးဆိုအသာလေးညင်နေလိုက်နော်ကျွန်တော်ဒီအချိန်ကာလမှာလိမ္မာပါဏဖို့အရေးကြီးတယ်သူများမကြိုက်တဲ့အရာကိုကျွန်တော်မပြောမိဖို့အရေးကြီးတယ်ဒါသူတို့ရွေးချယ်တာလေဘုရားသခင်ကသူတို့ရွေးချယ်ဖို့အတွက်ကောင်းကြီးမင်္ဂလာနဲ့အမင်္ဂလာသင်တို့ရှိမှငါခြားထားတယ်တရားဟောကြံခန်းကြီး28မှာနော်ရေးထားတယ်ဒါအောင်ဒီကနေ့ဘုရားသခင်နှုတ်ကပတ်တော်တရားကျွန်တော်ဒီကနေ့ကျွန်တော်ခဏခဏပြောတယ်ကျွန်တော်မနေ့တုန်းကတော့တပ်ပုံရိုက်လိုက်သေးတယ်เนาะအဲ့ဒါအကြောင်းပြောမလားလို့စဉ်းစားတဲ့အခါမှာပြန်ကြည့်လိုက်တဲ့အခါမှာဒီမှာကြည့်လိုက်တဲ့အခါမှာပြန်တွေ့တယ်ဘာလဲဆိုလို့ချင်းကျွန်တော်ဗမာဆေးတွေလीကြော်ညာတဲ့အခါမှာအဲ့ဒီဆင်းညုံဖတ်တာနဲ့အနာရှိသမျှအကုန်လုံးပျောက်တယ်เนาะဟုတ်တယ်မဟုတ်လားကြိုက်တဲ့ဆေးကိုဖတ်လိုက်လीကိုယ်စက်6ပါးယောဂအကုန်ပျောက်တယ်เนาะဥပမာကျွန်တော်တို့ရက်စားစားတဲ့ခါမှာဗာပြောရတာမှာအစာစားမှာအစိတ်ဖြစ်ချင်းဝမ်းရစ်ချင်းဘိုင်းအောင်ချင်းဝမ်းဖော်ဝမ်းရောင်အွန်အန်အစာမကြည်လေယောဂအမျိုးမျိုးကိုဆေးလက်ဖက်ရည်တစွန်းမနစွန်းတီရင်နှွေးနေတောက်ပါတဲ့အစာဟာရစားပြီးတိုင်းဆေးတစွန်းတောက်ပါကဝမ်းဖော်ဝမ်းရောင်ကင်းပြီးနေတာထိုင်တာရှိပါမည်တဲ့အထက်လံအောက်ရှော့ဖြစ်ရင်လက်ဖက်ရည်တစွန်းနှစွန်းတောက်ပါဆေးတောက်ပြီးရင်အထက်လံဖြစ်ရင်မကြောက်ပါနဲ့တဲ့ဘိုက်သေးရှိမကောင်းသောအစိတ်တောက်များကိုမွေနောက်ပြီးပြန်ထုတ်ပြစ်ခြင်းဖြစ်သည်တဲ့နော်ရည်ထားတာဘလောက်ကောင်းနေဆေးနောက်ထတောက်ပါက3ခွက်အထိဆက်တောက်နိုင်ပါသည်ဆေးများရင်အန္တရာယ်မရှိပါတဲ့
အရေးကြိုက်တတ်သောသူများတဲ့ဟောပါလာပြန်ပြီသူကလည်းအသောလုံရင်အံ့အော့အန်လင်းတဲ့ဆင်းနှဆုံးတောက်ပါချက်ချင်းလက်ငင်းတက်တာပါသည်တဲ့အသက်အရေးကြောက်မနေ့အိယာထခြင်းခေါင်းကိုက်ဇက်လေးနေလင်းဆင်းနှဆုံးတောက်ပါမိနစ်ပိုင်းအတွင်းတွင်တက်တာပါသည်တဲ့ယာနာအမျိုးမျိုးပြန်လာပြန်ပြီကျွန်တော်အတွက်ပါလာပြန်အောင်နော်ယာနာအမျိုးမျိုးနဲ့အင်းပြင်ယောဂအတွေ့ဆေးကိုရေနဲ့ဖြော်၍တောက်လဲတောက်လိမ့်လဲလိမ့်ပါတဲ့လိမ့်လို့ရတယ်တောက်လဲတောက်လို့ရတယ်နောက်တစ်ခါဘာထအေးလာဆိုတော့ကိုဝန်ဆောင်နေဟောလာပြီကိုဝန်ဆောင်နေမိနေတယ်များမိဝဲနိုင်ပါသည်တဲ့နော်ကျဲဝဲကျွဲနွားခွေးကြောင်များအစာအစိတ်ဖြစ်ခြင်းဝမ်ဖော်ယောဂံဖြစ်ခြင်းများကိုဤဆေးတိုက်ခြင်းဖြင့်အသက်ကယ်နိုင်ပါသည်တိရစ္ဆာန်တော်မှာအသက်ကယ်နိုင်တယ်တဲ့ခီးသွားသူများလမ်းခီးတွင်တွေးရကြုံရစားစီအစာရသဖြင့်အစိတ်အစာစိတ်တင့်ခြင်းဝမ်ဖော်ယောဂချင်းကိုကွယ်ကာကုသညာဤဆေးကိုဆောင်ထားတင့်ပါသည်ဆောင်ထားတင့်ပါသည်တဲ့ဝမ်ပေါင်းဝမ်းရောင်ချင်းကိုကွယ်ကာကုသတယ်ကွယ်ကာရမကောင်းကုပါတတ်ပေးတယ်နော်ကျွန်တော်အမေရိကန်မှာဆေးသွားဆရာဝန်ပြလို့ရှိရင်မကုသဘူးထက်စ်လောက်တာဒီမှာကုသပေးတယ်ကဲကုသပေးတယ်လို့ပြောတဲ့ခါကျတော့ကျွန်တော်တို့နှုတ်ကပတ်တော်ပြန်ကြည့်တဲ့ခါမှာလေရေဘဲအခန်းကြီး2အရေဘဲအခန်းကြီး4ဆက်နှစ်နော်ရေဘဲအခန်းကြီး4ဆက်နှစ်ကိုကျွန်တော်တို့အတူတူကဖတ်ရအောင်ဗမာစာကိုဖတ်တဲ့ခါမှာလေဗမာစာဖတ်တဲ့ခါမှာသူအဖြတ်လေးလှုပ်ထားပေးတယ်နော်ကျွန်တော်တို့အတတန်နဲ့ထွက်အောင်ဖတ်ရအောင်နော်အတူတူကဖတ်ရအောင်ဖျားသခင်ဤနှုတ်ကပတရားတော်သည်အသက်ရှင်ခြင်းတကိုးနှင့်ပြုပြင်ခြင်းတန်လျဲတကာတို့ထက်ထက်ချင်းနှင့်ပြည့်စုံသည်ဖြစ်၍အသက်နှင့်စိတ်ဝိညာဉ်ကို၎င်းအယိုးစင်းနှင့်ခြင်းစီကို၎င်းပိုင်းခြား၍ထုတ်ခွင်းတာ၏စိတ်နှလုံးအကြံစီများကိုလည်းသိမြင်တာ၏နောက်ဆက်ကြည့်ရအောင်ငါတို့ကိုစစ်တော်စင်တော်မူသောသူရှိနိုင်မထင်ရှားသောအရာတစုံတစ်ခုများမရှိခတ်သိမ်းသောအရာတို့သည်အကွဲကာမရှိမျက်မှောက်၌လန်ထားလျက်ရှိ၏တဲ့ဟာလေလုယာတူးသလားတခြားစီပဲဖျားသခင်နှုတ်ကပတ်တော်ကပို့ပြီးတော့တော့အသက်ရှင်တယ်ရိုးတွင်းချင်းစီနော်ဒါကြောင့်မလို့ကျွန်တော်တို့ဆေးတွေပါတွေတောင်းတက်လောက်ယုံကြည်ပြီးတောက်နေလို့ဘုရားသခင်နှုတ်ကပတ်တော်ကကျွန်တော်တို့အသက်တာမှာမပြောင်းနိုင်ဘူးလားအာမင်ဟာလေလုယာယုံဖို့ပဲလိုတယ်ဘုရားသခင်ကအလိုတော်ရှိတယ်နော်ဘုရားသခင်အလိုတော်ရှိတယ်လူလူကဆင်းလာတဲ့မတ်သဲအခန်းကြီး၈တိကနေတင့်နဲ့နှစ်သုံးကိုဖတ်ကြည့်တဲ့အခါမှာကိုတော်သည်တောင်ပေါ်မှာဆင်းကြွတော်မူလေများစွာသောလူအပေါင်းတို့သည်နောက်တော်သို့လိုက်ကြ၏ထိုအခါနူနာဆွဲသောသူတစ်ယောက်သည်ညွပြလျက်သခင်အလိုရှိရင်ကျွန်ုပ်ကိုတန့်ရှင်းစေတော်မူသည်ဟုလျှောက်လေ၏ယေရှုကလည်းငါအလိုရှိ၏တန့်ရှင်းခြင်းသို့ရောက်ဟုမိန့်တော်မူလျက်လက်ကိုဆန့်၍ထိုသူကိုတို့တော်မူ၏ထိုခဏချင်းတွင်နူနာပြောက်၍တန့်ရှင်းခြင်းသို့ရောက်လေ၏ကိုတို့အလိုမရှိဘူးလားရှိတယ်ကျွန်တော်တို့ယုံမှုပဲလိုတယ်နော်ကျွန်တော်တို့ယုံမှုပဲလိုတယ်ဒါကြောင့်မဒီကနေ့ကျွန်တော်တို့အသက်တာမှာလေဖျားသခင်နှုတ်ကပတ်တော်ကျွန်တော်တို့အထဲထဲမှာရှိဖို့ရည်ကြီးတယ်ကျွန်တော်အမျိုးမျိုးသောဝေဒနာခံစားတဲ့ဒီနေ့အကိုတို့က25နှစ် anniversary ပြန်မြင်ရတယ်သူတို့က25နှစ်ကျွန်တော်အသက်ကဒီလထဲမှာ34နှစ်ပြည့်တယ်နော်34နှစ်ဒီ January February March April April 16နေ့ညနေ3နာရီအချိန်ကဖျားသခင်ကကျွန်တော်ကိုအသက်ရှင်ခွင့်ပြန်ပေးတဲ့ညနေဖြစ်တယ်အာမင်ဒါကြောင့်ဖျားသခင်ရဲ့ကျေးဇူးတော်ကိုမချီးမွမ်းလို့မရဘူးเนาะဖျားသခင်ပြုတဲ့အရာယုံကြည်ဖို့ပဲရည်ကြီးတယ်เนาะကိုယ့်အပြစ်ကြောင့်ကိုခံရတာလေဒါကြောင့်မလို့စိတ်တိုက်ချင်တဲ့လူတွေသူများကိုမတရားမဝေးတိုက်ချင်တဲ့လူတွေတတိထားသူများကိုမလုတ်ခင်ကိုအရင်ခံရတယ်သူတို့မောက်ရေလောင်းတော်သူသည်ရေလောင်းခြင်းကိုခံရမယ်အတင်းပမာဏအတိုင်းသူတို့ဘောက်ကိုပေးတယ်ကန်းတဲ့အတိုင်းအဲ့ဒီအတင်းပမာဏအတိုင်းကျွန်တော်တို့ပြန်ခံရမယ်เนาะဒါကြောင့်ဒီကနေ့ကျွန်တော်လုတ်တဲ့အရာမသမ ्या ကလေကျွန်တော်တို့စီပြန်လာမယ်ဆိုတာသိဒါကြောင့်သူများကျွန်တော်တို့ဘလို့ပဲအတင်းပြောပြောဒါကြောင့်ကျွန်တော်အမြင်နာပြောတယ်တိပိကိုကြိုက်သလိုပြောစမ်းပါနော်အမျိုးမျိုးပြောဘာမှမဖြစ်ဘူးဘာဖြစ်မလဲဘာမှမဖြစ်ဘူးငါကျွန်တော်အသက်ရှင်တာဘာလို့ကြောက်လဲဖီးယားကြောက်အသက်ရှင်တာစိတ်တူဖို့လည်းကျွန်တော်အုံတော်ထဲမှာကျွန်တော်အတွေးမခံဘူးစိတ်ကိုလည်းအရှုံးမခံဘူးဒါကြောင့်စံစားကဘာပြောလဲသင်ရဲ့နှလုံးဒီအသက်ရဲ့အခြေအနေဖြစ်သောကြောင့်သင်ရဲ့စိတ်နှလုံးကိုစောက်ရှောက်ပါတဲ့
ဒါကြောင့်ကျွန်တော်တို့ TV ကြည့်တဲ့အခါမှာဒီ TV ဒီ line ကိုကြည့်လို့မကြိုက်ရင်ဟိုဘက် TV ကိုပြောင်းနေမလားဟိုဘက် channel ကိုပြောင်းနေတစ်ခုပြီးတစ်ခုကျွန်တော်တို့ပြောင်းကြည့်တယ်ကြိုက်တဲ့ဟာကြတော့ထိုင်ကြည့်တယ်ဒီလိုပဲကျွန်တော်တို့အသက်တာမှာကြားတဲ့စကားတွေနော် negative ဖြစ်မဲ့အရာတွေကြားလာတဲ့အခါမှာဟာဒါငါနဲ့မဆိုင်ဘူးပြောင်းပြစ်ဖို့အရေးကြီးတယ်နော်ဒါကြောင့်ကျွန်တော်တို့အသက်တာမှာတည်ဖို့အရေးကြီးတယ်တစ်သက်အခန်းကြီး၄၃ကနေကျွန်တော်စက်ကြည့်အောင်၃၄၅၆ခု၈ကျွန်တော်ကြည့်အောင်နော်ဘုရားသခင်အလိုတော်မူကားတဲ့ဘုရားသခင်လိုချင်တဲ့အရာပါလဲဆိုတာတင်တို့ဒီမတရားသောမိထုံကိုကျင့်ဆောင်၍တန့်ရှင်းခြင်းက၎င်းနော်မတရားသောမိထုံလို့ပြောတဲ့အခါမှာအခုအချိန်ကာလမှာလေမတရားသောမိထုံညှဉ်းညမ်းတဲ့အရာတွေကပိုများလာတာကိုတွေ့ရတယ်နော်အထူးသဖြင့်အသက်ကြီးတဲ့အရာမှာတက်ကြီးတဲ့သူတွေမှာပိုပြီးတော့ရှုပ်ထွေးလာတာကိုတွေ့ရတယ်နော်ဟိုအဖိုးကမြည်ကိုပြောတယ်လေမင်းကជីလာလေးချင်းလာလေးချင်းလာဒါဆိုအဖိုးကပို့ပြီးချင်းလာဗောတဲ့နော်ជីလာလေးချင်းဆိုအဖိုးကအသက်ကြီးပြီဆိုပို့ဆိုးတာဗောတော့မလားပို့ပြီးချင်းလာတာဗောတဲ့နော်ဒါကြောင့်ဒီကနေ့ကျွန်တော်တို့အသက်တာမှာကျွန်တော်တို့ဘာပဲလုပ်လို့ကျွန်တော်တို့သတိထားဖို့အရေးကြီးတယ်နော်သင်တို့ဒီမတရားသောမိထုံကိုကျင်ဆောင်၍တန့်ရှင်းခြင်းငါက၎င်းတဲ့ဘုရားသခင်အလိုတော်ရှိတယ်နော်ဘုရားသခင်ကိုမသိသောသာသနာပလူတို့ဒီကိလေသာတတ်မဲ့ခြင်းရှိတကယ်တော့မရှိသင်တို့အပေါင်းတို့သည်တန့်ရှင်းခြင်းအသရေတင့်တယ်ခြင်းနှင့်မိမိကိုယ်ကိုမိမိထိန်သတ်စေခြင်းက၎င်းဤအမှုအရာ၌လွန်ကျူး၍ညီအကိုတို့ကိုပရိယာအဖြစ်မပြစ်မားစေခြင်းက၎င်းအလိုတော်ရှိတယ်ဘုရားသခင်အလိုတော်ရှိတာဘာလဲဆိုတာကျွန်တော်သိပြီနော်ငါတို့သည်အထက်ကဟောပြော၍တစ္ဆာပေးနှင့်သည်အတိုင်းသခင်ဘုရားသည်ထိုတို့သောအပြစ်မားခြင်းကိုခံတော်သူအပေါင်းတို့တစ်ဖက်၌တရားစီရင်တော်မူလိမ့်မည်တဲ့နောက်ဘုရားသခင်သည်ညဉ့်ညူးခြင်းညဉ့်ညူးစီခြင်းကငါတို့ကိုခေါ်တော်မူသည်မဟုတ်တန့်ရှင်းစီခြင်းကခေါ်တော်မူ၏ထို့ကြောင့်ငါတို့ကိုညင်းပယ်သောသူတို့သည်လူကိုယ်သာညင်းလူတို့အားပေးတော်မူသောဘုရားသခင်ကိုညင်းပယ်တော်မူ၏ညီကိုချင်းချင်းချစ်ချင်းအရာကိုတင်တို့အားရေး၍ပေးလိုက်เสียအကြောင်းမရှိအဘယ်ကြောင့်ဤဟုမူကားတင်တို့သည်အချင်းချင်းချစ်စီခြင်းကဘုရားသခင်တွင်တော်မူသောသူဖြစ်ကြ၏နော်ဒါကြောင့်ဒီကနေ့ဘုရားသခင်ကကျွန်တော်တို့ကိုလေအချိန်အခါတွေကျွန်တော်တို့ပေးထားတယ်ကျွန်တော်တို့မလုပ်ရမယ့်အပိုင်းတွေပြီးတော့ဒီမှာကျွန်တော်တို့ကစံစာမှာပြောတယ်ဘုရားသခင်ညှဉ်းညူးခြင်းကကျွန်တော်တို့ခေါ်တာမဟုတ်ဘူးနော်တန့်ရှင်းဖို့ဘုရားသခင်တန့်ရှင်းသည့်ဤသို့ကျွန်တော်တို့လည်းတန့်ရှင်းဖို့လိုတယ်ဒါကြောင့်ကျွန်တော်တို့ခန္ဓာကိုယ်ကိုကျွန်တော်တို့အပြုလုပ်ဖို့လုပ်လို့မရဘူးဘာဖြစ်လဲဆိုတော့ဒီနေ့တနေ့ကျွန်တော်လမ်းလျှောက်ကြည့်တယ်ကျွန်တော် exercise လုပ်ကြည့်တယ်ကိုယ်ကို train တာနော်ဆိုတော့ကျမ်းစာကဘာပြောလဲကိုခန္ဓာကိုဆုံးမခြင်းသည်အကျိုးမရှိဘူးတဲ့ဘုရားသခင်၌မွေးလော်ခြင်းသာလေအကျိုးရှိတယ်တဲ့နောက်ကပတ်တော်ဆင်းခြင်းနဲ့ဒီဘက်ကကိုဟာကိုလှုပ်ကြည့်တယ်လှုပ်တယ်ပြေးတယ်တလှုပ်ပြေးတော့ဝိတ်ကတစ်ချဲမှမကြောက်ဘက်ကပို့ပို့ပူလာတယ်ဘာကြောင့်လဲညနေအချိန်ကစားရမယ့်စားရမယ့်အချိန်မှာမစားဘဲနဲ့မစားရမယ့်အချိန်မှာပူစားတယ်စားတဲ့ခါမှာဘာကိုစားလဲအစီတွေနော်ချီချော်ရုံးလေဝဲအစီဒီအကျော်ဒီဆီယမန်အင်တန်ကွာမီအကျော်ဒီသိမ့်မစားနဲ့တတိထားတဲ့ကျွန်တော်တို့ကအဲ့ဒါကိုပြီးတော့ကျွန်တော်တို့ကမနေ့စောစော breakfast ဆိုတာစားရတယ်လေဟုတ်တယ်မဟုတ်လားဒီနိုင်ငံအရာကျွန်တော်စားတယ်ဘဲချင်းလဲမနေ့တနအီတနအီမနေ့တနအီစားပြီးပြန်အိတ်တော့ဘာဖြစ်လဲဘဲရမလဲဒါကြောင့်ကျွန်တော်ဒီနေ့ဘလောက်ပဲ exercise လုပ်လို့ကျွန်တော်အစားအသောက်ကို control မလုပ်ရင်လဲကျွန်တော်တို့ခန္ဓာကိုယ်ကငကူကတိုင်းမဲ့ပိုပြီးကြီးလာမှာပဲနော်ဒါကြောင့်မလို့ကျွန်တော်ဒီလိုပဲကျွန်တော်တို့အသက်တာမှာလည်းဖခင်ကြောင့်သွားပြီးတော့ကျွန်တော်နှုတ်ကပတ်တော်ကြားတယ်ကြားပြီးအော်ဒီနေ့ကောင်းလိုက်တာအိမ်ပြန်ပြီးတော့ဒီလိုပဲထားမယ်ဆိုရင်တော့ကျွန်တော်တို့အသက်တာဒီတိုင်းပဲဖြစ်မှာပဲကျောင်းသားတယောက်ကလည်းကျောင်းသွားပြီးတော့ဆရာသွန်သင်တဲ့အရာကိုအိမ်မှာပြန်ပြီးတော့စတဒီမလုပ်ရင်လည်းသူအတန်းအောင်မှာမဟုတ်ဘူးဒါကြောင့်ဒီကနေ့ကျွန်တော်တို့အသက်တာမှာဖခင်ခင်ကကျွန်တော်တို့ကိုလေနှုတ်ကပတ်တော်ပေးထားတယ်နှုတ်ကပတ်တော်ဒီကျွန်ုပ်ရှိမှမိခွဲဖြစ်၍လမ်းကြီးကိုလင်းစေတယ်ဒါကြောင့်မို့ဒီကနေ့ဖြတ်သိမ်းကအချိန်ပေးထားတယ်နော်အချိန်ပေးလာတဲ့အခါမှာကျွန်တော်တို့ဘုရားသခင်ကဘာလုပ်ခိုင်းတာဆိုတော့ဒေသနာကျမ်းအခန်းကြီး3တိကနေကျွန်တော်တို့ရှေ့ကိုကြည့်အောင်နော်သူ့အချိန်ခါနဲ့ဘုရားသခင်အလုပ်လုပ်တယ်အခုဖြစ်ပျက်နေတဲ့အချိန်ကာလနဲ့ကျွန်တော်တို့အချိန်ကာလတွေတစ်ခုနဲ့တစ်ခုမတူနော်ဘာအကြောင်းပြလဲဆိုတော့ခတ်သိမ်းသောအမှုရာတို့ဒီမိမိတို့အချိန်ရှိတဲ့မိုးကောင်းကင်အောက်၌ကြံစီသမျှအသီးသီးကိုပြုရသောအချိန်ရှိတယ်ဒါကိုကျွန်တော်ဒီလောကမှာနေတဲ့အခါမှာကျွန်တော်သိထားရမယ့်အရာဖြစ်တယ်နော်ဖွာခြင်းနဲ့သေခြင်းလည်းရှိတယ်။ဖွာပြီးမသေရဘူးလား။အချိန်တန်ရင်သေရမယ်ဟုတ်တယ်မဟုတ်လား။ဒါကြောင့်ဒီကနေ့ကျွန်တော်ဒီနေ့ဖွာခြင်းနဲ့သေခြင်းနဲ့ကြုံတဲ့အတွက်ကျွန်တော်ပြောခြင်းနဲ့အရာတစ်ခုရှိတယ်။ကျွန်တော်အသက်တံပါလေသေရမယ်ဆိုတာလူတိုင်းမသိဘူးလား။
တည်တယ်မလားတည်တယ်နော်တည်တဲ့အခါမှာကျွန်တော်ဘုရားသခင်ခရစ်တော်ကိုလက်ခံတဲ့သားသမီးတွေတယောက်ကအသက်တာဘုရားသခင်ခေါ်ဆောင်သွားတဲ့အခါမှာကျွန်တော်တို့ကဟိုမယုံကြည်တဲ့သူတွေထက်ဂျွန်းထုံးမောက်ခွန်ပြီးအော်ငိုရမလားအဲ့ဒါတွေကျွန်တော်တို့ရဲ့ခရိယန်တဲ့မှာပူဆိုးတာတွေတွေ့ရတယ်ဟာတခါတည်းပဲသူဘယ်သွားမလဲမသိတဲ့အခြေအနေမျိုးကြာနေတာငိုလိုက်တာဟုတ်တယ်မလားတော်အဲ့တော့ကျွန်တော်သတိထားဖို့အရေးကြီးတယ်။ तू ကတည်သွားပြီးတယ်ဆိုတာဘုရားရှင်စီဘာဖြစ်လဲ။ပြန်သွားတာ။ဒါကြောင့်တည်ရမယ့်အချိန်ရှိသလိုဖွားတဲ့အချိန်ရှိသလိုတည်ရတဲ့အချိန်လည်းရှိတယ်။ကျွန်တော်ဘုရားရှင်ခေါ်ဆောင်ရတဲ့အခါမှာလည်းကျွန်တော်တို့အဲ့ဒီအရာကိုကျွန်တော်ဆင်ခြင်သတိထားဖို့အရေးကြီးတယ်။ငိုပါဝမ်းနေပါဝမ်းနေပါတယ်။နော်။ဒါပေမဲ့ရုပ်ပြဆင်းပြကြီးသူများရှိမှမျောလင့်ခြင်းမရှိသောသူကဲ့သို့မဟုတ်ဘဲနဲ့မျောလင့်ခြင်းရှိတဲ့သူကဲ့သို့ဖြစ်ဖို့အရေးကြီးတယ်။စိုက်ပျိုးသောအချိန်နဲ့စိုက်ပျိုးရသောအရာကိုနှုတ်ရတော့အချိန်လည်းရှိတယ်။နော်စိုက်ပျိုးတဲ့အရာကိုနှုတ်ရတဲ့အချိန်လည်းရှိတယ်။ကျွန်တော်တို့လင်းအစုမှာဆိုလို့ရှိရင်ငရုတ်သီးစိမ့်နေအပင်စိုက်တယ်သူ့အချိန်နဲ့သူစိုက်တယ်။စိုက်ပြီးလို့ရှိရင်ခူးပြီးပြီးဆိုလို့ရှိရင်ဒီတိုက်ခူးပြီးလို့ရှိရင်အဲ့ဒီအပင်နေအကုန်လုံးဆွဲနှုတ်ပြီးတော့နောက်တစ်မျိုးပြန်စိုက်တယ်။ကျွန်တော်တို့ကဒီမှာစိုက်ပျိုးတဲ့အရာကိုရတဲ့အချိန်ရှိသလိုနှုတ်ရတဲ့အချိန်ရှိတယ်။ဒီမှာကတော့ကျွန်တော်တို့ငရုတ်သီးစိမ့်စိုက်ရင်တက်တက်လုံးပဲဒီငရုတ်သီးပြန်မတည်မချင်းဒီလိုပဲထားတယ်။ဟုတ်တယ်မလားဒီမှာကျန်းစာကတော့ဗာပြောလဲစိုက်တဲ့အရာရှိတော့သူ့အချိန်သူ့အချိန်နဲ့လို့ရတယ်ရှိတယ်နော်နောက်ပြီးတော့သုံးမှာဗာပြောလဲတတ်ရသောအချိန်နဲ့အနာပျောက်စီရသောအချိန်လည်းရှိတတ်ရသောအချိန်နဲ့အနာပျောက်စီအနာဖြစ်တဲ့အချိန်ရှိလို့ပျောက်တဲ့အချိန်လည်းရှိတယ်ဒါတွေကိုကျွန်တော်တို့သိထားဖို့အရေးကြီးတယ်နော်နောက်ပြီးတော့ဖြိုဖျက်ရသောအချိန်နဲ့တိဆောက်ရတဲ့အချိန်လည်းရှိတယ်ငိုရသောအချိန်နဲ့ရေရသောအချိန်လည်းရှိငိုရတဲ့အချိန်ရှိတယ်ရရတဲ့အချိန်ရှိတယ်။ညီးတွားရသောအချိန်နဲ့ကခုံရသောအချိန်လည်းရှိ။ဘုရားသခင်ကျွန်တော်တို့အလိုတော်ရှိတာသိဖို့သိရမယ့်အရာတွေနော်။ကျွန်တော်တို့ဒီစံစာပေးထားပြီးတော့ကျွန်တော်တို့ဒီလိုနေဖို့ဖြစ်ဖို့မသိဖို့မသိရအကြောင်းမဖြစ်စေဘူး။ကြောက်ကိုဖြန့်ကျရသောအချိန်နဲ့ဆုသိမ့်ရသောအချိန်လည်းရှိ။ဖေရန်ရသောအချိန်နဲ့မဖေရန်ပဲခွဲခွာ၍နေရသောအချိန်လည်းရှိတယ်တဲ့။ကျွန်တော်တို့ဖေရန်တဲ့အချိန်မှာတော့သိပျော်တယ်ခွဲခွာရတဲ့အခါကျတော့ဝမ်းနေတယ်ဒါကတော့လူသားသဘောဖြစ်တယ်ဒါကြောင့်ကျွန်တော်တို့သိထားမယ့်အရာဖြစ်တယ်စီးဖို့ရသောအချိန်နဲ့ဥစ္စာပြောက်သွားသောအချိန်လည်းရှိတယ်စီးဖို့ရတဲ့အချိန်တခါကဆရာတယောက်ကသူများသူ့အလူငွေပေးတာသူဘယ်လိုလျှောက်ထည့်လဲမသိဘူးအလူငွေကျပြောက်သွားတယ်စီးဖို့ရတော့ဟာဝမ်းတာလိုက်တာနော်ပျောက်သွားတဲ့အခါကျတော့ဝမ်းနေတယ်ပျောက်သွားတော့ဟိုနော်ဒါကြောင့်မလို့စီးဖို့ရတဲ့အချိန်ရှိသလိုပြောတဲ့အချိန်မှာဥစ္စာပြောက်သွားသောအချိန်လည်းရှိတယ်တဲ့နော်တို့ရတော့တို့ထားရတော့အချိန်နဲ့ပြစ်လိုက်ရတော့အချိန်လည်းရှိတယ်ကျွန်တော်ဒီနေ့အိမ်မှာကျွန်တော်တို့ဗာမြင်ရလဲဆိုတော့ကျွတ်ကျွတ်အိတ်တွေအများကြီးတို့ထားကြတယ်နော်တို့ကျွတ်ကျွတ်အိတ်တွေအထူးသဖြင့်ကျွတ်ကျွတ်အိတ်တွေတို့ထားတယ်ကျွန်တော်အိမ်မှာအစအမိုက်ပုံးတွေအမိုက်အိတ်ကြီးတွေအကြီးကြီးတွေဝယ်ထားနော်အမိုက်အုတ်ကပုံးကနည်းနည်းကြီးတော့ထားတာ3-4ရက်ဆိုအထက်အကောင်တွေထက်လာပြီဟာမဖြစ်တော့ဘူးကျွတ်ကျွတ်အိတ်တွေကြီးလိုက်တော့အပုံလိုက်ကြီးဒီနေ့ကစပြီးတရားတွေမသုံးတော့ဘူးဒီနေ့တရက်စာဒီကျွကျွအိတ်ထဲမှာပဲပြန်ထက်ပြန်ပြစ်တဲ့အခါမှာကျွန်တော်တို့အမိုက်အိတ်ဝယ်စရာလိုလားမလိုတော့ဘူးเนาะဒါကြောင့်မလို့ကျွန်တော်တို့သုံးတက်ဖို့လိုတယ်เนาะဝယ်စရာမလိုတော့ဘူးเนาะအဲ့ဒီမှာတည်းကသူ့အချိန်နဲ့သူเนาะနောက်ပြီးတော့စီးဖို့ရတော့အချိန်နဲ့เนาะတူထားရတော့အချိန်နဲ့ပြစ်လိုက်ရတော့အချိန်ရှိတယ်တဲ့အဝတ်ကိုဆုပ်ရတော့အချိန်နဲ့ချုပ်ရတော့အချိန်လည်းရှိတယ်ဆုပ်တဲ့အချိန်ချုပ်ရတိတ်ဆိတ်စွာနေရတော့အချိန်နဲ့စကားပြောရသောအချိန်လည်းရှိတယ်။ဘုရားသခင်ကအချိန်အချိန်နဲ့ပေးထားတယ်။ချစ်ရသောအချိန်နဲ့မုန်းရတဲ့အချိန်ရှိတယ်တဲ့။လင်မယားတွေတစ်ခါကြိုင်စကားများကြတယ်။မတည့်လို့ရှိရင်စကားများပြီးပြဿနာဖြစ်ပြီးဆိုဆရာကိုခေါ်တယ်။နော်။စကားများကြတော့ချစ်တဲ့အချိန်ကြောင့်ဆရာကိုတယောက်မှခေါ်ရအောင်။ဟမ်။ရန်ဖြစ်ပြီးစကားများပြီးဆိုခေါ်ပြီးလင်မယားနှစ်ယောက်ရှိတယ်ဘုရားကြောင့်ခေါ်တခါမလာဘူး။နေတဲ့စကားရံဖြစ်တယ်ပလိတ်တွေလက်လာနောက်ဆုံးပလိတ်ကလက်မြောက်သွားပြီသူတို့သူများပတ်ဝန်းကျင်ကတိုင်ပြီဆိုလို့ရှိရင်ပလိတ်တွေကသွားပြီလားဟုတ်လားပလိတ်ကသူဟိုဘက်ဒီတော့ထိုင်ခိုင်းတယ်ထိုင်ပြီးတော့ပလိတ်တွေကသူ့အတူစကားပြောနေတယ်ပြောတနိုင်လောက်ပြောပြီးတော့ကန်နေတော့နေအိမ်ထဲပြန်ဝင်တော့ဆိုပြီးသွားဆိုတော့ဒီလိုပဲပြန်ထက်လိုက်တယ်နော်ယောက်ျားကဖုန်းပြောပြီဆိုလို့ရှိရင်သူပြောချင်တာသူပြောတယ်ပြီးလို့ရှိရင်နေလက်ပြီးပြီလားငါလက်အဲမိမကလည်းပြောပြန်သူယောက်ျားမကောင်းကြောင်းဟောပြောတယ်အဲ့ဒါနဲ့ကျွန်တော်ပြောတယ်ညီတို့လင်မယားနှစ်ယောက်လွတ်ချင်းလို့ရှင်ဘုရားကျောင်းလာပါအချိန်မပေးနိုင်ဘူးတဲ့နော်ဒါကြောင့်ဒီကနေ့ကျွန်တော်အချိန်ပေးဖို့အရေးကြီးတယ်နော်ချိရသောအချိန်နဲ့မုန်းရသောအချိန်လည်းရှိတယ်စစ်တိုက်ရသောအချိန်နဲ့စိတ်ငြိမ်းရသောအချိန်လည်းရှိတယ်အခုစစ်တိုက်နေကြတဲ့အချိန်ရှိတယ်
အဲ့ဒီစစ်ကငြိမ်းရမယ့်အချိန်လည်းရှိတယ်အဲ့ဒါကိုကျွန်တော်တို့မျှော်လင့်ပြီးဆုတောင်းဖို့အရေးကြီးတယ်နော်တိတဲ့အခန်းကြီး9 1 2 3 4မှာကြည့်တဲ့အခါမှာညီကိုတို့ကကလာအချိန်များကိုတင်တို့အားရေးရပေးလဲစရာအကြောင်းမရှိအဘကြောင့်ဤဟုမူကားသခိုးသည်ညာခါလာတကဲ့သို့ဘုရားသခင်၏နေ့ရက်သည်လာလိမ့်မည်ကိုတင်တို့သည်တေချာစွာတည်ကြ၏ညီဝန်ချင်းရှိ၏ဘေးအန္တရာယ်နှင့်ကင်းလို့၏ဟုဆိုစဉ်တွင်ကိုဝန်ဆောင်သောမိမ၌သားဖွာခြင်းဝေဒနာကဲ့သို့သူတို့အပေါ်၌လင်းမြန်စွာသောပျက်စီးခြင်းရောက်၍လွတ်ခြင်းအခွင့်မရှိရကြသို့တော်လည်းညီကိုတို့ထိုနေ့ရက်သည်တခိုးကဲ့သို့တင်တို့အပေါ်သို့ရောက်လာမည်အကြောင်းတင်တို့သည်မောင်မိုက်၌နေကြသည်မဟုတ်ကျွန်တော်နေတဲ့နေရာမှာမောင်မိုက်မှနေကြသည်မဟုတ်တဲ့တင်းတို့အပေါင်းတို့သည်အလင်းဤသားနေဤသားဖြစ်ကြဤညဤသားမောင်မိုက်ဤသားမဟုတ်ပါเนาะဒါကြောင့်ဒီကနေ့ကျွန်တော်တို့အလင်းသားဖြစ်တယ်เนาะအလင်းသားဖြစ်တယ်သို့ပြည့်၍အခြားသောသူတို့သည်အိပ်ပျော်တကယ်သို့ငါတို့သည်မအိပ်ပျော်ပဲတမာတိရှိ၍စောင့်ကြကုန်အံ့เนาะအကြောင်းမူကားအိပ်ပျော်သောသူတို့သည်ညအခါအိပ်ပျော်တိုက်တေရီတေရနေရင်မူသောသူတို့သည်လည်းညအခါရင်မူတတ်ကြ၏နေဤသားဖြစ်သောငါတို့မူကားတမာတတိရှိကြကုန်အံ့ယုံကြည်ခြင်းချစ်ခြင်းတည်းဟုသောယင်ဥဒ္ဒစာကို၎င်းကေတင်ခြင်းသို့ရောက်မည်ဟုမျှော်လင့်ခြင်းတည်းဟုသောတန်ခမောက်ကို၎င်းဝှဆောင်ကြကုန်အံ့အမျက်တော်ကိုခံစေခြင်းကဘုရားသခင်သည်ငါတို့ကိုခံထားတော်မူသည်မဟုတ်เนาะအမျက်တော်ကိုခံဖို့ဘုရားသခင်ကျွန်တော်တို့ခံထားတာမဟုတ်ဘူးငါတို့သခင်ယေရှုခရစ်အဖေကယ်တင်ခြင်းကိုပံ့ရစေခြင်းကခံထားတော်မူ၏တဲ့ငါတို့သည်နိုးလျက်ရှိသည်ဖြစ်၍အိပ်ပျော်သည်ဖြစ်စေထိုသခင်နှင့်အတူအသက်ရှင်လိမ့်မည်ငါတို့သည်အသေခံတော်မူပြီးထိုကြောင့်တင်တို့သည်ယခုပင်ပြုသည်နည်းတူအချင်းချင်းတိုက်တွန်း၍တယောက်ကိုတယောက်တီဆောက်ကြလော့တဲ့ဒီနေ့တယောက်ကိုတယောက်တိုက်တွန်းပြီးတီဆောက်ရမယ့်အချိန်ဖြစ်တယ်တယောက်နဲ့တယောက်ကိုကျွန်တော်တို့အတင်းပြောရမယ့်အချိန်မဟုတ်ဘူးစင်ရမယ့်အချိန်မဟုတ်ဘူးဆုတောင်းပေးရမယ့်အချိန်เนาะထိုမတပါညီအကိုတို့တင်တို့တွေအမှုတော်ကိုဆောင်ရွက်ခြင်းဘုရားသခင်အခွင့်နဲ့အုပ်ဆိုးခြင်းတတိပေးခြင်းအမှုကိုပြုသောသူတို့ကိုတိမ၍သူတို့ပြုသောအမှုကြောင့်မေတ္တာစိတ်နဲ့အလွန်ချစ်ခင်လေးမြတ်ညီအကြောင်းငါတို့သည်တောင်းပန်ကြ၏အချင်းချင်းအသင့်တင့်နေကြလော့တဲ့တဖန်တုံညီအကိုတို့မတရားစွာပြုသောသူတို့ကိုတတိပေးကြလောစိတ်ငယ်သောသူတို့အားပေးကြလောအာနေသောသူတို့ကိုထောက်မကြလောခါသိမ့်သောသူတို့အားရှည်သောစိတ်ရှိကြလောတဲ့ဒီကနေ့ကျွန်တော်တို့စိတ်ရှည်ဖို့ရန်လိုတယ်နော်သူတပား၌အဘယ်မှုအဘယ်သူမြရန်တုံ့မှုစီခြင်းကတတိပြုပါတဲ့ရန်တုံ့မှုဖို့ဘုရားသခင်အကျွန်သည်ရန်မတွေ့ရဟုတ်တော့မလားနော်အချင်းချင်းတို့၌၎င်းခါသိမ့်သောသူတို့၌၎င်းကာလအစဉ်ကြိုးစား၍ကျေးဇူးပြုကြလောတဲ့ဒီကနေ့ဘုရားသခင်ကကျွန်တော်တို့ဘာလုပ်ခိုင်းလဲဆက်ပြီးတော့ကြည့်တဲ့အခါမှာအစင်မပြဝမ်းမြောက်ခြင်းရှိကြလောဘုရားသခင်ကျွန်တော်တို့ဝမ်းနေဖို့အချိန်မပေးထားဘူးဝမ်းမြောက်ဖို့ပေးထားတယ်မချားမလဆုတောင်းခိုင်းတယ်မချားမလဆုတောင်းပတ္ထနာပြုကြလောတဲ့အရာရာ၌ကျေးဇူးတော်ကိုချီးမွမ်းကြလောအကြောင်းမူကားတင်တို့သည်ထိုတို့ကျင့်စဉ်ခြင်းကယေရှုခရစ်၌ဘုရားသခင်အလိုတော်ရှိတယ်တဲ့ဘုရားသခင်အလိုတော်ရှိတဲ့အရာပါလဲအရာရာ၌ကျေးဇူးတော်ကိုချီးမွမ်းကြလောအကြောင်းမူကားတင်တို့သည်ထိုတို့ကျင့်စဉ်ခြင်းကဘုရားသခင်ခရစ်တော်၌သခင်အလိုရှိတယ်ယေရှုခရစ်၌ဘုရားသခင်အလိုရှိတယ်တဲ့ဒါကြောင့်ဘုရားသခင်အလိုရှိတဲ့အရာဘာလဲဆိုတာကျွန်တော်တို့သိဖို့အရေးကြီးတယ်ဝိညာဉ်တော်၏အရှင်ကိုမငြိမ့်စေကြနဲ့တဲ့ပရောဖက်ပြုခြင်းကိုမထီမြတ်မြေမမတ်ကြနဲ့နော်ခတ်သိမ်းသောအရာတို့ကိုစုံစမ်း၍ကောင်းသောအရာတို့ကိုအမြဲဆွဲကင်လောတဲ့မကောင်းသောအမှုအမျိုးမျိုးရှိသမျှကိုရှောင်ကြလောဘုရားသခင်လုတ်ခိုင်းတဲ့အရာမကောင်းတဲ့အရာကိုရှောင်ကျွန်တော်တို့ရှောင်တယ်ရှောင်ဖို့လိုတယ်နော်တိပိအခန်းကြီး3ငယ်7ခုမှာပါထပြောလို့ဆိုဘုရားသခင်အလိုတော်ရှိရင်သူ့စရက်ကိုပြု၍ဆင်းရဲခြင်းသည်ဒုစရက်ကိုပြု၍ခံခြင်းတည်းသာ၍ကောင်း၏တဲ့။နောက်ဒါကြောင့်ဘုရားသခင်ရဲ့အလိုတော်ရှိတဲ့အရာသူ့စရက်ကိုပြု၍ဆင်းရဲခံခြင်းသည်ဒုစရက်ကိုပြုခြင်းနဲ့သာ၍ကောင်းသူ့စရက်ကိုကျွန်တော်ပြုဖို့အရေးကြီးတယ်နော်။ခန်းကြီး7ကိုကြည့်ရနှစ်တိအခန်းကြီး37ကိုကြည့်တဲ့အခါမှာယေရှုခရစ်တရားတော်နဲ့အညီဖျားဝတ်၌မွင့်လော်နေခြင်းအလွန်ကလူအပေါင်းတို့သည်ငြင်းဆဲခြင်းကိုခံရကြလိမ့်မည်။နော်ဖျားသခင်အလိုတော်နဲ့အညီတဲ့ဖျားဝတ်၌မွင့်လော်တဲ့သူကတဲ့ငြင်းဆဲခြင်းကိုခံရမယ်။နော်ဒါကြောင့်မဒီကနေ့ကျွန်တော်တို့အသက်တာမှာအသက်ရှင်တဲ့အခါမှာကျွန်တော်တို့နှုတ်ကပတ်တော်တမန်တော်ရောက်တည်ရမယ်။သင်တို့ဒီလောကမှာ၌ဆင်းရဲရမယ်။သို့တော်လည်းငါသည်လောကကိုအောင်မြင်ပြီ။အဲ့ဒီအရာကိုလည်းကျွန်တော်တို့ပြန်သတိထားဖို့အရေးကြီးတယ်။နော်ဆွညစ်တော်သူလက်ပြသောသူတို့မူကား
तू डबा को लगाऊं कोगो को लगाऊं ले भया युए सोन्ये चीनाई ते युए युए तो बा जाले मी अगु चिंगाला सोयो ने चीने सोन्ये तो तू ले भया तो तू रोमुगा तू डबा को लगाऊं कोगो को लगाऊं ले भया युए सोन्ये चीन ते युए युए तो बा जाले मी चलो अगु न्यूटन मा चीलो चीन या भाई सोलो चीन लुमिया जी में याऊं डे साइंगाने अकोनो मने लाइक खोए वारा नो अगु अम्याई बे एक्सीडेंट ले अम्याई बे Bahama longchong jin jono rumah masih dau, no? Adi luar dia tapi ini ni nyala dau jono tu yade. Tapi yang di ni ni dia kahani tahun selima babi oleh. Tadi abah tu tanai ni kan kebi di gulang. Yesus Kristus yang cici api ke tinggi alunga pinya gu pinai do. Tama chance aku ngedo yue masa yue leje di gulang. Tima di ni ateka tinggi nalong tu mido yuara nai tini jalore. Dah dikit ni pihak dekian nak kepada orang, jenaruh belu atas siam ni sura, piotar eh. Dah guna jenaruh pada, ye biar kahani lesen ni mah babi oleh. Pihak dekian nak kepada dia doa di atas siang je, dogo ni piu bincin, tangan dia kado de tercium ni pisang di piu, atas ni sewing ni gulang, ayuzi ni cinci gulang, ayuyo cinci gulang ni, panca ye tercium kuintai, senalung acan si mian gulai, timiantai. Ngaruh go sedo mudo, tu si nai, meting shado ayat zon kumiam si, kating do ayat do di akwe kami si, miamau nai lantali si ide. Dah untuk ini piada keng alur si de ayah, balas sura ceno tipu ye jide, ceno ro, ceno senza jide li, ater dama, ceno loka ma, cewa cendare, alung pisau ne, tu de, si dulu, senya biro. Kau pencung bila asyuli bersih di Afrika luri upian cici, no? Di mana luri sahre, di mana luri senyere, pian senza cile. Cenderuah kau ni kau zon time pimani bila cenderuah ni dua ni mesuin, terus dua belu senza mle. Orang mula pian senza cile, bermakna bermakna bi dua pian senza cile bau. Dalam dini cenderuah ni tiaw, si ye mesa, pihak yang alur obale, no? Di sini, Yoma akanji seni. Oh, Yoma akanji seni. Di sini ni ko jono cia, no? Kaya jono dihau jaro adu dua payau. Yoma akanji seni. Di sini ni. Dari gule di nukubat dolir itu jono nak bayar ipi me. Ti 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 thay de nukubat dolir caya me ayalir itu jono ipi me. No, lujane lula tau ma, no? Jono lutha de hasil de. Nikau ni kama, jono ruah pasal gay magazau. Nuker pada aku, pelau nalong tuin ni le surau jono ru. Eri cima yuya, no? Pima sugaro piabe pima, no? Jono ru pira ni ni libe pina ime. Hora mula. Eri nuker pada nalong tuin ni ni dugaro lu cing kui ya mabe, ime? Nuker pada aga jono ru gule, melay mare tu lay masir, no? Dan yang piade ke alurasi dia ya bale surau tu dugu jono yuya. Ni koro, tan xingjin lekana, tan xingjin lekana, piad ke nete buat mudah lekana ni, biasong do ye ko, tino di puzo yue, mimi koko piad ke a, sekat ini do, tino piu a do, wogo piu mi cang, piad ke ini guru naro ko tau yue, tino ko ngatai to nozo be I, tino di logi pondanang ko masangja ni. Kau mian doa ya, nita pun doa ya, songlin doa ya dihu do, piad ke alusi doa ya di, abe pidi go tenai mi caw, senalong tiko pinsi we, pondanam piaw nengin do yau jalor. Dahyo piad ke alurasi de ya, jono ten yuam ya si de, no? Joma kani seni toma jono seji de kama, teno di koko ko ten ten di etain te lunwe matin be. Piat ke ini lu titi doa, piat ke lu titi doa pira, no? Yang cici, we pira mudi ni dua ni, ko lu lau pasuah tenya mi acau, ngadi ko kaya doa cezu doa amii pula, tenor dengan sidemya doa turugu matai de. No, dah jang dikini cunor nuk patoh kali, cunor ko cama sira nuk patoh be, cunor ko apa dah mialin cipir dah le di nuk patoh be pira. Dah jang mula jomu be aji de, koro lu si de anapiau bu. Kau ramla kau mimi, hote, jomu be ye ji de, dikini cunoru jom nain dala, cunor ayah dema leh ni de, cing ma makong jin ni de, kama cewut lawa, kedi awa cara de seyoma,
ငါမတရားသေးအသက်ရှင်ဘုရားသခင်အကြောင်းကြားပြောရမယ်ဆိုတဲ့အဲ့ဒီစိတ်ဝိညာဉ်နှုတ်ကပတ်တော်ကျွန်တော်လွမ်းမိုးတာကျဲဦးမင်းတရက်လုံးလုံးစားတာတော့မကုန်ဘူးဒါပေမဲ့စိတ်ထဲမှာပဲပြလဲမင်းကုန်နဲ့မင်းမကုန်မချင်းကစားမယ်နေအထိရောက်လာလိမ့်မယ်စိတ်ထဲမှာပြောတယ်ကုန်ကုန်ရမယ်ဒီကျဲဦးငါကြမ်းမာလာရမယ်နော်စိတ်ဓာတ်မကြဘူးစိတ်ဓာတ်ကြရင်သွားမှာပဲကျွန်တော်လူတရားကျော်ရှိတယ်
င်းလိုင်းတယောက်ကဘာပြောလဲဟာငါဒီနေ့ငါအလဲပဲအောက်ပိုင်းကိုခန္ဓာတည်ကုန်တော့နော်ဒါကြောင့်ဒီကနေ့ကျွန်တော်တို့အသက်တာမှာယုံဖို့အရေးကြီးတယ်38နှစ်ပတ်လုံးလူတယောက်ကကမ်းပြေပေါ်မှာသူအိတ်နေတဲ့ခါမှာလေဖြတ်ပြီးဘာမှမလုပ်နိုင်ဘူးလေကိုတည်နေတဲ့သူတယောက်ရှိတယ်စံစာထဲမှာကျွန်တော်တွေ့ရတယ်ခရစ်တော်ကသူ့မေးတဲ့ခါမှာအနာပြောက်ချင်လားလို့မေးတဲ့ခါမှာ yes ဆိုပြီးတာပဲဟုတ်တယ်မလားဟာကိုတော့ကျွန်တော်ကလေဟိုကောင်းကင်တမန်ကြီးရေလာလှုပ်တဲ့ခါမှာဟာပြောနေတာ complain လုပ်နေတာရေလာလှုပ်တဲ့ခါကျွန်တော်တေကိုတည်နေတာဘလို့လို့ဆင်းမလဲအောက်ထဲမှာစဉ်းစားကြည့်လေနော်ဒါကြောင့်ဒီကနေ့ကျွန်တော်တို့အသက်တာမှာယုံဖို့ပဲအရေးကြီးတယ်နော်စိတ်ထဲမှာအဲ့ဒီစိတ်ဓာတ်မကြဖို့အရေးကြီးကျွန်တော်ပြဿနာနဲ့တွေ့လာတဲ့အခါတိုင်းမှာလေအဲ့ဒီပြဿနာကိုမစင်စားမိဖို့အရေးကြီးတယ်အိမ်တော်တိုင်းမှာပြဿနာရှိတယ်ညီကိုမောင်နှမသားသမီးတိုင်းမှာပြဿနာရှိတယ်အခုအချိန်ကြီးကြည့်တဲ့အခါမှာလေကျွန်တော်တို့ရဲ့အသက်အရွယ်နဲ့အခုကြည့်လာတဲ့ကလေးတွေရဲ့အသက်အရွယ်နဲ့ကျွန်တော်တို့အတွေးခေါ်နေသူတို့အတွေးခေါ်မတူဘူးပြီးတော့ဒီနိုင်ငံမှာကျွန်တော်နေတဲ့အခါမှာအယံသတိထားကျွန်တော်တို့စကားပြောတာရိုးရိုးပဲဒါပေမဲ့သူတို့အတွက်အယံနာတာရှိတယ်ဒါပေမဲ့သူတို့ရဲ့အပြုအမူကကျွန်တော်တို့အတွက်မှာမထီမြတ်မြပြုတ်လို့ခံစားရတယ်ဒါကိုကျွန်တော်တို့နားလည်နိုင်ဖို့အရင်တည်းနှုတ်ကပတ်တော်ပဲဖြစ်တယ်အာမင်ဒါနှုတ်ကပတ်တော်ကိုကျွန်တော်တို့နှလုံးသွင်းဖို့အရေးကြီးတယ်ဒါကြောင့်သားသမီးရဲ့လို့မယ်ဘုတရားမိဘလို့မယ်ဘုတရားကျွန်တော်ခဏခဏပြောတယ်နောက်တစ်ခါကြုံရင်အဲ့တော့ထပ်ပြီးသတိပေးအောင်မယ်နော်မိဘပိုင်းမှာလို့မယ်နှုတ်ကပတ်တော်တမန်တရားရှိတယ်သားသမီးမှာလို့မယ်နှုတ်ကပတ်တော်တရားရှိတယ်အဲ့ဒီနှစ်ခုကတယောက်နဲ့တယောက်နားလည်သွားရင်လေမိသားစုကပြည်လည်သွားမှာပဲနော်ဒါကြောင့်ဒီကနေ့ကျွန်တော်တို့ကနှုတ်ကပတ်တော်ဖတ်ဖို့လိုတယ်နော်နေ့တိုင်းကျွန်တော်တို့တရက်ကိုလေများများမလိုဘူးတပိုက်ပဲဖတ်ပါသစ္စာရှိရှိဖတ်နားလေလေမလဲလေတနေ့တပိုက်ဒီနေ့ဒီနေ့ဆန်ကဘာဦးကျန်းတပိုက်ပြီးလို့ရှိရင်နောက်မနေ့သစ္စာရှိရှိဖတ်ကြည့်ဖတ်လာတာများလေတခါဝိညာဉ်တော်ကကိုယ်ဖေးမလာလိမ့်မယ်ဖေးမလာတဲ့အခါမှာကိုယ်ပျော်လာလိမ့်မယ်အချိန်အရင်ဆုံးပေးနော်ဘုရားကိုအချိန်ကြီးပေးပြီးတဲ့ကြံတဲ့နောက်ပိုင်းအချိန်တွေကဘုရားတကယ်လွတ်ချင်းခွင့်ပေးလိမ့်မယ်ကျွန်တော်အလုပ်လုပ်တဲ့အခါမှာကျွန်တော်အလုပ်ကဘာလုပ်ရလဲtechnician เนี่ยကျွန်တော်လဲ technician လဲနားမလဲဘူးရောက်လာတာကို memory တော့ကိုမိနေတဲ့ဥစ္စာကိုနာမည်တော့ကိုခဏခဏမိနေတာကိုတနေ့ကပြန်လာတော့ကျွန်တော်ဟိုးစာသွားတာကားသွားပြင်ဖို့သွားတဲ့အခါမှာအဲ့ဒီမှာ exit ထွက်လဲထွက်ပြီးတော့ကျွန်တော်မျက်စိထဲမှာလမ်းကောက်ဖြစ်သွားဟာငါဘယ်သွားနေသလဲချက်ချင်းကိုမျက်လုံးပြူးသွားလူကချီချီစိတ်အိတ်ထဲမှာ hallelujah ပြန်ပြောလိုက်တယ်ဩငါဒီဘက်ကြွေပြီးငါအခုကားသွားပြင်မယ်ဒါကကျွန်တော် memory အရေးကြီးတယ်နော်ဖျားသခင်ကတစ်ချက်ပဲဆွဲနှုတ်လိုက်အဲ့ memory ကလေသွားပြီတငယ်ပြန်သွားရင်မလွယ်တော့ဘူးလွယ်ဘူးတော့ကျွန်တော် memory ကိုဖျားသခင်ဒါကြောင့်ဖျားသခင်အမြင်စုတောင်းတဲ့ကိုရောအသက်ရှင်နေသူကြီးအမြဲတမ်းကိုရောကိုတိကျွမ်းခြင်း memory အမြဲတမ်းပေးပါနော်ကျွန်တော်ဒီ memory ပျောက်သွားရင်သွားပြီဒါကြောင့်နေ့စဉ်နေ့တိုင်းကျွန်တော်ဘုရားကြောင့်အသက်ရှင်နေကျွန်တော်ကြိုက်တာလို့တစ်သေးပဲလောက်ပဲဖြစ်ပါပဲဖြစ်နောက်ဆုံးမှလေဖျားသခင်နေပဲသွားမှာအစအလေအဆုံးကျွန်တော်အသက်ရှင်တဲ့ခါမှာလေဖះနေပဲသွားရမှာပဲဖះကိုလွတ်ပြီးတော့ကျွန်တော်ထွက်သွားလို့မရဘူးဟာဒီနေ့တော့ရပါတယ်ဖះဖះသခင်ကတော့နားလေခွင့်လွတ်ပါတယ်မြစ်တာကျိုးနဲ့ကျွန်တော်တို့ဆွဲထားတယ်သို့တော်လည်းပဲကျွန်တော်တို့ကြိုးစားပြီးတော့ဖះသခင်အလိုတော်ပါလဲဆိုတာအသက်ရှင်ဖို့ရည်ကြီးတယ်နှုတ်ကပတ်တော်ကိုနှလုံးသွင်းပြီးတော့အရေးကြီးတယ်ဒါကြောင့်မလို့အဖက်အခန်းကြီး90မှာပါပြောလဲဖះသခင်နှစ်သက်တော်မူသောအရာဒီအဘယ်ရာဖြစ်ဒီကိုတင်ကြလောတဲ့နော်တင်ဖို့ဖះသခင်ပြောထားတယ်ဒါအောင်ဒီကနေ့ကျွန်တော်တို့ဘုရားသခင်ကဘာအလိုရှိတယ်လဲကျွန်တော်ဒီနေ့အနာငိမ့်ဖို့အလိုရှိတယ်တခါခါကျဘုရားသခင်ကလူနာတွေကိုလေစံစံထဲမှာဖတ်ကြည့်လူနာတယောက်ကိုချို့လေမျက်စိကန်းနေတဲ့လူကိုတို့ပြီးတော့ပေးပြောက်တယ်လို့ရှိတယ်စတွေးထွေးပြီးတော့မြေကိုလှုပ်ပြီးတော့မျက်စိကိုထဲ့တဲ့လူလည်းရှိတယ်ဟုတ်တယ်မဟုတ်လားဒါအောင်ဒီကနေ့စတွေးလို့ပြောတဲ့အခါမှာစတွေးလို့ပြောတဲ့အခါမှာဒီနိုင်ငံမှာကလေးတွေလူတချို့လူတွေသွားပြောကြည့်ကြိုက်မှမဟုတ်ဘူးစတွေးက infection အများဆုံးရှိတယ်ဒါပေမဲ့ဘုရားသခင်ဇဒွေးကိုဖန်ဆင်းတာလဲတကူရှိတယ်ဘုရားသခင်အာမင်ယုံကြည်ယုံမယုံကြည်နေအဲ့ဒါတော့မပြောတတ်ဘူးကျွန်တော်တို့ဆေးမရှိတဲ့ဒေသမှာတောထဲမှာကျွန်တော်နေတယ်အနေစိမ်ပေါက်တယ်ဖေးမှာခါတက်တက်ပြောရင်ပေါ့နော်ဆေးမရှိဘူးလေခွဲဖို့လဲဓာတ်လည်းမရှိဘူးလေဘာလုပ်မှာလဲ
no luna di la de kha ma chuno ba lou le suri ne so suri ne so ha thi lo ma ya do thi lo ma ya le thi nai da lo thi mi na myo shi de khwe chin le ya de ma khwe chin ba ne di lo lou lou le ya de mi yong ji de tai nga lou pe me to chu de de ga le ma khwe u kwa to me thi lo ma naw so to tu ba le su dui ga le pu de si la cho to pao thwet twa de pao thwet twa pi do ai di ana pyaok twa de ho ma to chin ne lu khwe chin ne lu ga le khun ni ya shi ye le ana ma che te u yu zo ne le kha de si wo ho sa a mye lou ni ya de no dressing ta chain lo lou ni ya de ha na de na de e mi no yui che da le no di de ba ta ni shi de di ba ta ni shi de yong chi bo ba lu de naw chon lo sain go twa de kha ma wa sho xiao smok che twa lou de kha ma ko ma mong ga twa ro buddha ba da ba no tu a mi no khriyan ma pyo de saka tu nga yong ne de sait ta ma phit de tai phit me so da a de saka ro nga yong ne nga lek khan ne de da cha u bha ra cha u bha yauk chon lo ga di sa go sa pi so lo shin a nga twei to de me so da yong lo shin a de yong ne tai phit go phit de a la nga yong ne kwa de lu ga sait de da cha u bha dan cha u bha yauk da yauk chon lo phya thin အဲ့လိုဖြစ်လာတဲ့အခါမှာကျွန်တော်စိတ်ကိုကျွန်တော်အလိုတိုင်းမလားနှုတ်ကပတော်တဲ့ကိုပြန်ဝင်မလားနော်ဆလံ103အိုးငါဝိညာဉ်ထာဝရဘုရားကိုကောင်းချီးပေးလောငါဤအထဲ၌ရှိသမျှတို့ခန္ဓာကိုယ်အကုန်လုံးတန်ရှင်သောနာမတော်ကိုကောင်းချီးပေးကြလောအိုးငါဝိညာဉ်ထာဝရဘုရားကိုကောင်းချီးပေးလောကျေးဇူးတော်အပေါင်းကိုမမေ့လျော့နှင့်သင်၏အပြည့်လုံးစုံတို့ကိုဖြေလွတ်၍သင်၏အနာရောဂါရှိသမျှကိုပြတ်ကင်းစေတော်မူ၏သင်ကိုအသက်ကြီးစေနဲ့နော်ကောင်းသောယာနှင့်ရောက်ရဲစေသဖြင့်သင်၏ရွယ်သည်ရွှေလင်းတရွယ်ကဲ့သို့ပြုပြင်ခြင်းရှိကျွန်တော်ယုံမှုပဲရှိတယ်ယုံနိုင်တယ်လို့လမ်းပြန်လျှောက်ရမယ်လမ်းလျှောက်နိုင်ရမယ်ဒီနေ့ကိုမင်းမင်းအလားလားနဲ့အပြန်လမ်းထူကြရမယ်အာမင်ယုံဖို့အရေးကြီးတယ်သွေးသွနာ12နှစ်ပတ်လုံးသွေးသွနာအမျိုးသမီးကဒီသွေးတွေဆိုတာလေအင်မတန်ကြောက်စရာကောင်းတဲ့အရာနော်မျိုးသမီးမှလာတဲ့ဟာမှာဒီလူတော်တွေကိုသွားဖို့ဆိုတာလွယ်တော့မဟုတ်ဘူးဒါပေမဲ့သူ့ရဲ့ယုံကြည်ခြင်းကငါခရစ်တော်ရဲ့ပဝါတော်ကိုငါတို့ရရင်ဒီလူတွေကဂယုမဆိုင်တော့ဘူးနော်ပဝန်းကျင်ဂယုမဆိုင်ဘူးငါအနာပြောက်ဖို့အရေးကြီးတယ်ငါခရစ်တော်ကိုတို့ရရင်ငါအနာပြောက်မယ်ဆိုတာဒီယုံကြည်ခြင်းနဲ့သွားပြီးတို့တဲ့ခါမှာအနာပြောက်တယ်အာမင်ဒါတော့ဒီကနေ့ယုံကြည်ခြင်းနဲ့ကျွန်တော်လာဖို့အရေးကြီးတယ်ကျွန်တော်ပြဿနာပါရှိလေအနာရောဂါပါရှိလေအဲ့ဒီဖျားပေါ်မှာမူတည်ပြီးကျွန်တော်အသက်ရှင်ပါနောက်ကပါတော့ဘာမှတီဗီရတီဗီတော့အသက်ရှင်ပေါ့ဒီနေ့အားပေးခြင်းလေဒီကနေ့အလားလားနဲ့အပြန်လမ်းထူချဖို့ဖြစ်တယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့ရှေ့ကိုလာတဲ့အခါမှာဗိမာန်တော်ကိုလာတဲ့အခါမှာလေကျွန်တော်တို့ကိုဆုတောင်းဖို့တချို့လေကလူပုဂ္ဂိုလ်ဆွဲရှိတယ်ဒီဆရာမဒီဆရာဟိုဆရာမဟိုဆရာကျွန်တော်တို့မှာအဲ့ဒီပုဂ္ဂိုလ်ဆွဲမရှိဘူးကျွန်တော်လာတာဘုရားရှင်စီလာတဲ့လူတွေဖြစ်တယ်အာမင်ကျွန်တော်တို့ကိုအနာငြိမ်းပေးတာလေဘုရားပဲကျွန်တော်တို့အသက်ရှင်ခွင့်ပေးတာလေဒီဖျားပဲဒါကြောင့်ဒီကနေ့ကျွန်တော်တို့ဖျားရှင်စီလာကြပါကိုပြဿနာရှိရင်ကိုပြဿနာထဲမှာကိုဝင်နေတဲ့ထဲမှာကိုတင်ထားပါဖျားသခင်တတ်နိုင်တယ်ယုံဖို့ပဲအရေးကြီးတယ်နော်မယုံရင်တော့ဘာမှမရဘူးမယုံလို့မရဘူးနော်ဒါကြောင့်ဒီကနေ့ယုံကြည်ခြင်းရှိဖို့အရေးကြီးတယ်ဖျားသခင်အလိုတော်ပါလေဖျားသခင်အလိုတော်ကကြားမှာဖို့လိုတယ်ကြွယ်ဝတာလေဖျားသခင်အလိုတော်ရှိတယ်ကြွယ်ဝခြင်းလားတမန်တော်ကဘာပြောလဲဘုရားသခင်ရဲ့အကျွမ်းဝင်မိတ်သာဖွဲ့လို့ထိုတို့ပြုမှကောင်းစားခြင်းတို့ရောက်ရလိမ့်မည်နှုတ်တော်ထွက်တရားကိုခံယူ၍စကားတော်ကိုနှလုံး၌သွင်းပါလောတဲ့အနန္တတကုရှင်ထံတော်သို့ပြန်လာလင်တိဆောက်ခြင်းရှိလိမ့်မည်သင်အိမ်မှဒုစရိုက်ကိုပယ်ရှားလင်အိမ်ထဲမှဒုစရိုက်ကိုနှလုံးသားထဲမှဒုစရိုက်အုံတော်ထဲမှဒုစရိုက်တွေပယ်ရှားလင်သင်အိမ်မှဒုစရိုက်ကိုပယ်ရှားလင်ရွှေကိုမြေမုတ်ကဲ့သို့လောက်၎င်းအဖရာရွှေကိုမြင့်နေရှိတော့ကြောက်စစ်လေးကတော့သို့ထားရမယ်။ဟာလေလုယာ။ဒါဂတိတော်ဘုရားခင်ဂတိတော်ဖြစ်တယ်။ယောဘအခန်းကြီး20:21ကနေပြီးတော့23ထဲမှာရှိတယ်။ကျွန်တော်စကားမဟုတ်ဘူးဘုရားစကားဖြစ်တယ်။တုတ်တန်ချန်အခန်းကြီး16မှာလည်းပြောတယ်။ထာဝရဘုရားသည်ငါအမွေခံရဖို့ငါစားတောက်ရဖို့ဖြစ်တော်မူ၏။ကိုတော်သည်ကျွန်ုပ်အမွေနှစ်ကိုစောက်ရှောက်တော်မူ၏။ငါပိုင်ထိုက်သောနေနေမိတ်သည်ตายาတော့အရာ၌ကြာ၍ကောင်းသောအမွေကိုခံရပြီးငါကိုပြုစုတော်မူသောထာဝရဘုရားကိုငါချီးမွမ်းမယ်ဟာလေလုယာနော်ဘုရားသခင်နှုတ်ကပတော်ဟာစင်ချင်တဲ့အခါမှာဆလံ119ထဲမှာစင်ချင်ပြောတဲ့အခါမှာ
တော့ဒီစီဥစားတကယ်လို့စက်ကွှင်လန်းတယ်ဟာလေလုယာကျွန်တော်ဘေးရာကိုလွမ်းတယ်ဘေးရာကိုတန်းတန်းနေတယ်ကျွန်တော်အားလုံးကသေမျိုးပဲဟုတ်တော့မလားတနေ့တရားမှာပဲကျွန်တော်ဘာမှဆွဲလို့ဆွဲထားလို့မရဘူးအားလုံးကလေပျက်စီးခြင်းနဲ့ရောက်မှာပဲဒါတော့ဒီကနေ့ကျွန်တော်အသက်တာမှာဘုရားသခင်အလိုတော်ပါရှိတယ်နှုတ်ကပတ်ကိုကိုနှလုံးသွင်းပြီးအသက်ရှင်ဖို့ဖြစ်တယ် ဒါဝန်ဒီကနေ့ဖျားသခင်နှုတ်ကပတ်တော်ကိုကျွန်တော်နေ့စဉ်နေ့တိုင်းနှလုံးသွင်းပါကျမ်းစာဖတ်ပါအားပေးခြင်းနဲ့เนาะကောင်းစားခြင်းဖျားသခင်နဲ့အကျွမ်းဝင်ဖျားသခင်နဲ့အကျွမ်းဝင်ပါကောင်းစားလိမ့်မယ်ရောက်စီတိုင်းဖျားရှင်ကောင်းကြီးပေးပါစေကျွန်တော်နောက်ဆုံးမှာကျွန်တော်တချင်းလေးတစ်ပုတ်ဆိုရအောင်180ဒီတချင်းလေးဆိုတဲ့အခါမှာကျွန်တော်တို့အသက်တာကိုကျွန်တော်ဖျားသခင်ဆက်ကရအောင်ချီးနှောင်
Thank you.